동왜 미글라바 디디마 피아드기고 지문고 보야 지나고 것에서 비례 피아드기고 이오송 지주 대마에 이 저마로 니니 여친 쓰라고 아롱 피거치 말에 니니 어때시네 피아드기고 지문고 보야 아롱 피거치 말에 저마로 때 나데마 피아드기에 검매 치고 피아드기에 마사 치고 니니 지로 지문 비로 두 어때시네 피아드기고 지문 자야 감지 지로 The Chine, the other kilo, say hello to me, or Jaya. Celebiro tomorrow in was the Chile, Pianaki Upile, Toye, Mimaro Dema, to answer Kateo. What time?
မှာလည်းကျွန်တော်တို့တူတူကဘုရားခင်ရှေ့မှာဆုတောင်းရတယ်ဘုရားခင်ရှေ့မှာချီးမွမ်းထောပနာပြုရတယ်ဘုရားခင်ရှေ့မှာသနာခံရတဲ့အချိန်တိုင်းကိုဘုရားခင်ပြန်ပြင်ဆင်ပေးလို့ဘုရားခင်နာမတော်ကိုချီးမွမ်းပါတယ်ဒီနေ့ကျွန်တော်တို့ပြန်ကြည့်တဲ့အခါမှာကျွန်တော်တို့ကြားရတဲ့သတင်းတွေကြားရတဲ့အကြောင်းအရာတွေတွေ့ကြုံနေရတဲ့အဖြစ်အပျက်တွေတော်တော်များများကိုကြည့်တဲ့အခါမှာကောင်းသတင်းတဲ့မကောင်းသတင်းကများသလားလို့ကျွန်တော်တို့ဒီလိုပဲမြင်ပါတယ်ဆိုတော့မကောင်းသတင်းတွေကြည့်ရင်ကျွန်တော်တို့ဘာဖြစ်စိတ်ဆိုးတယ်ဒေါသထွက်တယ်ကျွန်တော်တို့တောကတွေဖြစ်တယ်ဆိုရင်ပူပန်မှုတွေဖြစ်တယ်ဆိုတော့ဒီအရာတွေကကျွန်တော်တို့ကိုဘာဖြစ်စေတာလဲဆိုတော့ပိုပြီးမှကျွန်တော်တို့ worry တောကတွေဆိုရင်စရာတွေပူပန်စရာတွေဖြစ်စေတယ်ဆိုတော့ဒီနေ့သတင်းတွေတွေကိုပြန်ကြည့်တဲ့အခါမှာမှားတဲ့သတင်းတွေလည်းရှိတယ်မှန်တဲ့သတင်းတွေလည်းရှိပါတယ်ဆိုတော့ဒီအကြောင်းအရာတွေကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာနေ့ကျွန်တော်တို့ရဲ့အာယုံစိုက်မှားဖို့လိုတယ်ဆိုတာပဲဆိုတော့ကျွန်တော်တို့ရဲ့အာယုံစိုက်တဲ့အရာကဘာပဲဖြစ်အောင်လဲဆိုတော့ဖယားသခင်ရဲ့ဂတိတော်ပေါ်မှာကျွန်တော်တို့အာယုံစိုက်ဖို့လိုတယ်တခြားအရာတွေထက်ဒီဖယားခင်ကျွန်တော်တို့ကိုပေးထားတဲ့ဂတိတော်တွေပေါ်မှာကျွန်တော်တို့တာ၍အာယုံစိုက်ခြင်းအပြင်ဒီနေ့ဘုရားခင်ပြုပေးမဲ့ဘုရားခင်ကျွန်တော်တို့ကိုပြင်ဆင်ထားတဲ့အရာကိုကျွန်တော်ယုံကြည်ခြင်းနဲ့ကျွန်တော်တို့ရယူနိုင်မှာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ပြန်ပြီးကြည့်တဲ့အခါမှာအပြုသဘောဆောင်တဲ့ယုံကြည်ခြင်းကယုံကြည်လှုပ်ဆောင်ခြင်းကအပြုသဘောပါတဲ့ရလဒ်ကောင်းဖြစ်စေ။ပြန်ပြောပြစီအပြုသဘောဆောင်တဲ့ယုံကြည်လှုပ်ဆောင်ခြင်းကအပြုသဘောပါတဲ့ရလဒ်ကောင်းကိုကျွန်တော်တို့ဖြစ်စေတယ်ဆိုတာပဲဆိုတော့ကျွန်တော်ပြန်ကြည့်တဲ့အခါမှာတမန်ကျမ်းစာမှာအပြုသဘောဆောင်ခြင်းနဲ့အပြစ်သဘောဆောင်ခြင်းအကြောင်းအရာရဲ့နှစ်ခုကိုကျွန်တော်တို့နှိုင်းယှဉ်ပေါ်ပြချက်ကိုကျွန်တော်တမန်ကျမ်းစာထဲမှာတွေ့ရတယ်။အဲ့ဒါကတော့ဗာလဲဆိုတော့တောလေယာကျမ်းခန်းကြီး73ခန်းကြီး14မှာပါတဲ့အကြောင်းအရာဖြစ်တယ်။ကျွန်တော်တို့အားလုံးသိပါတယ်။တောလေယာ73 14မှာဘာအကြောင်းလဲဆိုတော့ဣသရေလလူမျိုးတွေကအီဂျစ်ပြည်ကနေထွက်လာတာရက်ပေါင်းများစွာကြာခဲ့ပြီအတွေ့အကြုံပေါင်းများစွာကြုံခဲ့တယ်။လမ်းမှာအခက်ခဲတွေနဲ့လည်းကြုံခဲ့တယ်။ကောင်းတဲ့အရာတွေနဲ့လည်းကြုံခဲ့တယ်။အဲ့လိုကြုံခဲ့ပြီးတဲ့အခါမှာမကြာမီရှေ့မှာမြင်နေရတယ်။ဘာလဲဆိုတော့ဖယားသခင်ပေးတဲ့ဂတိတော်ကြီးခါနာန်ပြည်ကိုဝင်ရတော့မယ်နော်။ဒီတော့မကြာတော့ဘူးခါနာန်ပြည်ကိုသူတို့တွေဝင်ရတော့မယ်အခါမှာဖယားခင်ကမောရှေကိုမှားတယ်။ဘာမှာလဲဆိုမောရှေကိုတွားခိုင်းတယ်သူရဲ့လူတွေကိုဘာသွားလို့ခိုင်းလဲဆိုတော့အဲ့ဒီပြည်ကိုသွားအဲ့ဒီမှာလေ့လာစုံစမ်းပါဒီအဲ့ဒီပြည်ကဘယ်လိုမျိုးပြည်ဖြစ်တယ်လဲကောင်းသလားဆိုးသလားပြီးတဲ့အခါမှာလူရဲ့အချင်းတွေသူတို့ရဲ့စိုက်ပျိုးရေးအချင်းတွေသူတို့ရဲ့အမျိုးမျိုးသောစီးပွားရေးမှာစပြီးအမျိုးမျိုးသောအချင်းတွေအကြောင်းအရာတွေကိုတွားပြီးမှမလုပ်ခိုင်းလဲဆိုတော့လေ့လာခိုင်းတယ်အဲ့လိုလေ့လာခြင်းအားဖြင့်သူတို့တွေကအဲ့ဒီပြည်ကိုဝင်စားတဲ့အခါမှာဘယ်လိုမျိုးလဲဆိုတော့မြင်နိုင်ဖို့ရန်အတွက်မောရှေကိုပါတယ်ဆိုတော့တွေ့ရတယ်။မောရှေကလည်းသူ့ရဲ့လူတွေကိုခေါ်တယ်အထူးသဖြင့်တော့ဣသရေလ12နွယ်မှာရှိနေတဲ့ခေါင်းဆောင်တွေအင်မတန်မှပညာဉာဏ်ရှိတဲ့လူတွေထူးချွန်တဲ့လူတွေအဲ့ဒီထဲကမှသူတို့ရွေးလိုက်တဲ့အခါမှာတမျိုးကိုတယောက်စီဣသရေလ12နွယ်အတွက်ကိုယ်စားလှယ်ခေါင်းဆောင်12ဦးကိုရွေးချယ်ပြီးတဲ့အခါမှာမောရှေကအဲ့ဒီလူတွေကိုလွတ်လိုက်တယ်။သွားပါခါနာန်ပြည်ကိုသွားစုံစမ်းအဲ့ဒီပြည်မှာဘယ်လိုမျိုးပြည်ဖြစ်တယ်လဲကောင်းသလားဆိုးလားစသည်ဖြစ်ပေါ့လောက်ခိုင်းတဲ့အခါမှာအဲ့ဒီ12ယောက်သောသူတွေကတွားတယ်။တွားပြီးတဲ့အခါမှာသူတို့မြင်မြင်အကြောင်းအရာတွေကအံ့ဩစရာဖြစ်တယ်။ဘာတွေအံ့ဩစရာဖြစ်လဲဆိုအဲ့ဒီမှာရှိတဲ့ပြည်မှာရှိတဲ့လူတွေကတဲ့ giant လူဘလူးကြီးတွေအင်မတန်မှခွန်အားကြီးတဲ့ပုံကိုယ်တွေဖြစ်တယ်။ဒါပေမဲ့ကဘူးတဲ့သူတို့ရဲ့ပြည်ကိုကြည့်တဲ့အခါဘာမြင်ရလဲဆိုတော့အင်မတန်မှစိုက်ပျိုးတဲ့မြေကောင်းတဲ့မြေကိုမြင်ရဘယ်တော့ကောင်းလဲဆိုရင်စပစ်တစ်ခိုင်ကိုလူ2ယောက်တောင်ထမ်းရတဲ့တိုင်အောင်အဲ့လောက်တောင်မှကြီးကျယ်ခမ်းနားတယ်နောက်တစ်ခါဘာမြင်ရလဲဆိုတော့နို့နဲ့ပြားရည်စီးတယ်နို့နဲ့ပြားရည်စီးတကယ်ကိုရွှင်လန်းဝမ်းမြောက်စရာကောင်းတဲ့အင်မတန်မှပိုးချွေဝါတဲ့မြို့ဖြစ်တယ်ဆိုတော့သူတို့တွေမြင်ဆိုတော့အဲ့လိုမျိုးမြင်ပြီးမှသူတို့အရက်ကိုလှည့်လည်ပြီးရက်ပေါင်း40ပြီးတဲ့အခါမှာပြန်လာတယ်
မောရှိကလူတွေကိုစီယုံကိုင်းတယ်ကဲပြောပါဘလို့လဲမင်းတို့မြင်ရတဲ့အခြေအနေတွေမြင်ရတဲ့အကြောင်းအရာတွေဘလို့လဲပြောတဲ့အခါမှာ10ယောက်သောသူကတော့ဗာပြောလဲဆိုတော့ဟုတ်တယ်အဲ့ဒီပြည်ကအင်မတန်မှကောင်းပါတယ်နို့နဲ့ပြားရည်စီးတဲ့ပြည်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့တွားတက်ရင်ရှုံးပါပဲဘာကြောင့်ဆိုအဲ့ဒီလူတွေကအင်မတန်မှခွန်အားကြီးတဲ့လူတွေဖြစ်တယ်ကျွန်တော်တို့ပြန်ကြည့်နှံကောင်းလို့ပဲဒါကြောင့်မို့သူတို့နဲ့တတ်တိုင်တော့ကျွန်တော်တို့ရှုံးမှာပါဖြစ်မှာမဟုတ်ဘူးဆိုပြီးမှမကောင်းတဲ့တည်င်းကိုကြားပြောတယ်ဒါပေမဲ့နှစ်ယောက်တော့သူယောရှုနဲ့ကာလက်ကတော့အဲ့ဒီပြည်ကိုတွေ့တဲ့အခါမှာသူပြင်ကာလက်ကပါပြောရဆိုဟာတဲ့လောက်ကောင်းတဲ့ပြည်တဲ့ဘုရားခင်ငါတို့ပေးထားတာဖြစ်လို့တွားပြီးအခုချစ်ချင်းတိုင်တယ်အဲ့ဒီမှာကွာဟာချစ်တွေ့ရတယ်နှစ်ယောက်တော့သူကတော့ကောင်းတဲ့တည်င်းကိုပြောတယ်တွေ့ကြုံရတဲ့အကြောင်းအရာပေါ်မှာဘုရားခင်ဂတိတော်ပေါ်မှာယုံကြည်ဆွဲလန်းတဲ့ငါတို့တိုင်ရမယ်ဒါပေမဲ့10ယောက်တော့သူကတော့ပါပြောတယ်ဟာမဖြစ်ဘူးတဲ့ငါတို့တော့တိုင်ရကုန်ဒုက္ခရောက်ကုန်မယ်ငါတို့တည်ဖို့ဖြစ်မယ်နောက်ဆုံးမှာဘလောက်တိတောင်မှအကြီးအကျယ်စကားများညှင်းခုန်ကြတယ်လေဆိုရင်ဟာတဲ့ငါတို့ခေါင်းဆောင်တရားကိုရွေးမယ်ငါတို့ရင်လာခဲ့တဲ့အီဂျစ်ပြည်ကိုပဲငါတို့ပြန်မယ်ဒါမှမဟုတ်ငါတို့တောမှာသိပါစေဒီမှာတော့ငါတို့အသိမခံနိုင်ဘူးဆိုပြီးမှစိတ်ပြက်လက်ပြက်နဲ့နောက်ဆုံးဖြတ်ကြတယ်ဆိုတာတွေ့ရဒါလည်းမကောက်ဘူးတဲ့ကောင်းတဲ့ကိုကြားပြောတဲ့ယောရှုနဲ့ကာလက်ကိုပြောတဲ့လူတွေကဣသရေလလူတွေကခဲနဲ့ပေါက်တတ်ဖို့ရန်တွေ့ကြံတယ်ဖျားခင်ကဒီအချင်းတွေကိုကြည့်တဲ့အခါမှာအင်မတန်မှစိတ်ဆိုးတယ်ဒေါသထွက်ဖျားခင်ကစိတ်ပြက်တယ်သူ့ရဲ့လူမျိုးတွေဘာကြောင့်လဲသူပြခဲ့တယ်တလန်းလုံးမှာကောင်းမှုစွာကျွေးခဲ့တယ်ရေမရှိတဲ့အရာမှာရေတိုက်တယ်ကြောက်ထဲကရေထွက်စီတယ်ပင်လေကြီးကိုဖြတ်တဲ့အခါမှာတော့တညလုံးလေအားကြီးတဲ့အရှိလေအားဖြင့်ခွဲပြီးမှအဲ့ထက်အောဝင်နမိတ်လက္ခဏာနဲ့သူတို့ကိုတွေ့စီတယ်စားစရာအတွက်ပူစရာမလိုဘူးနေ့တိုင်းစားရတယ်လုံလောက်ရခြင်းခွင့်ရတယ်ဒါနဲ့မကဘူးတဲ့အသားစားခြင်းတော့ဖယားခင်ကအသားကျွေးတယ်ဘလောက်တော့ကျွေးတယ်ဆိုတော့နှာခေါင်းထဲကအနံ့ထွက်ရတဲ့တိုင်အောင်ကျွေးတယ်ဘုရားခင်ကအကုန်လုံးပါဖြစ်တယ်တာဝန်ယူတယ်နမိတ်လက္ခဏာတွေပြတယ်အောပွဲအမှုတွေကိုပြတယ်ဒါတော့မှဒီလူတွေကပါဖြစ်တယ်ဟာစိတ်ပြက်လက်ပြက်နဲ့ဘုရားခင်ရှိမှာသူတို့တွေကဘုရားခင်ဂတိတော်ကိုမယုံဘူးဘုရားခင်ပေးထားတဲ့မြေပေါ်မှာသူတို့တွေကယုံကြည်ဆွဲလန်းခြင်းမရှိတဲ့အခါမှာပြန်တယ်ဆိုပြီးမှနောက်ပြန်လှည့်ဖို့ရန်အတွက်စဉ်းစားတယ်နောက်ဆုံးမှာတော့ဘုရားခင်ကပါပြောလဲဆိုတော့မောရှေကိုခေါ်ပြီးမှအဲ့ဒီလူတွေကိုဖျက်ဆီးဖို့ဖြစ်တော်လဲမောရှေကဘုရားနဲ့သူတို့ရဲ့ကြားထဲမှာဘုရားခင်ကိုသူတို့ရဲ့ကိုယ်စားတောင်းပန်တို့တော့လေဘုရားခင်ကပါပြောလဲဆိုတော့ငါကတဲ့အဲ့ဒီလူတွေကပုံကံတဲ့အမျိုးဖြစ်တယ်အမှုတွေမျိုးငါပြခဲ့တယ်ဒါပေမဲ့သူတို့တွေကပါဖြစ်တယ်နားမထောင်ဘူးနားမလည်ဘူးတဲ့ငါရဲ့အမှုကိုဒါကြောင့်မလို့တဲ့ယောရှုကာလက်ကနေလွဲပြီးကျန်တဲ့အသက်20အထက်အားလုံးဒီဘာမှတည်ရမလဲဆိုတော့တောမှာတည်ရသူတို့ပြောတဲ့အတိုင်းပဲသူတို့နှုတ်ကမွက်တဲ့အတိုင်းပဲတောမှာတည်ရမယ်ဆိုပြီးမှဘုရားကြီးကပေါ်ပြတာတွေ့ရတယ်ဝမ်းနည်းစရာကျွန်တော်ဒီအဖြစ်အပျက်ကိုကြည့်တဲ့အခါမှာဘာနားလဲရလဲဒီနေ့ကျွန်တော်တို့ကိုလည်းဘုရားကြီးကဂတိပေးထားတာရှိတယ်ကျွန်တော်တို့ကိုလည်းဘုရားကြီးကနေ့ရက်တိုင်းကိုသူ့ရဲ့ကောင်းမွန်တဲ့ဂတိတော်တွေနဲ့မလုပ်ထားလဲပတ်စည်းထားတယ်ဒါပေမဲ့ကျွန်တော်တို့တခါတည်းမှာအဲ့ဒီအရာကိုမမြင်နိုင်နဲ့ကျွန်တော်တို့ရဲ့အပြတ်သဘောဆောင်တဲ့အရာတွေပေါ်မှာကျွန်တော်တို့ကအာယုံထားပြီးမှအပြတ်သဘောဆောင်တဲ့အမှုကိစ္စတွေကိုကျွန်တော်တို့ကအလေးထားလာတဲ့ကောင်ဘာဖြစ်လဲဆိုတော့စိတ်ပြည့်ခြင်းနဲ့ဆုံးရှုံးခြင်းကိုဖြစ်စေတယ်။ဒါကြောင့်မလို့အပြုသဘောဆောင်တဲ့ယုံကြည်လှုပ်ဆောင်ခြင်းကအပြုသဘောပါတယ်ပါလေ။ရလကောင်းကြီးကောင်းကြီးမင်္ဂလာတွေကိုဖြစ်စေတယ်။ဒါကြောင့်ဒီထဲမှာကျွန်တော်တို့ခန်းကြီး73မှာနည်းနည်းပြန်ကြည့်အောင်ပထမတစ်ချက်ကျွန်တော်တို့ဗာမြင်ရတယ်ခန်းကြီး73အငယ်1ကနေ16မှာကျွန်တော်တို့ဒီမှာဒီအကြောင်းအရာကိုတွေ့ရတယ်။ဆိုတော့တဖန်ထာဝရဘုရားဒီမောရှေအားမိန့်တော်မူသည်ကဣသရေလအမျိုးသားတို့ကငါပေးသောခါနာန်ပြည်ကိုစူးစမ်းစေခြင်းကအမျိုးအနွယ်အသီးသီးထဲကအဆွေအမျိုးသူကြီးဖြစ်သောသူတစ်မျိုးတစ်ယောက်စီရွေးကောက်၍ဆေလွတ်တော်ခုထာဝရဘုရားမှာထားသည့်တိုင်မောရှေလူတို့ကိုပါရန်တော်ကိုဆေလွတ်တော်မူ၏ဆေလွတ်တော်သူအပေါင်းတို့ဒီဣသရေလအမျိုးတွေကအကဲမှုပြုတော်သူဖြစ်ကြ၏သူတို့ကရုဗင်မျိုး
ဇက်ကုရတာရှမောရှိမောင်မျိုးဟောရိတာရှဖာယူဒမျိုးယေဖုန်နာတာကာလက်ဣတခာမျိုးယောတတာဣကာလအေဖရိမျိုးနုံတာအောရှိအေဖရိမျိုးယာဖုတာပါလတိဇာဘူးလိုမျိုးတောတိတာဂါဒရေတာယောတတာဒီမနာရှင်မျိုးတုတိတာဂတ်တိဒံမျိုးဂေမလိတာအာမီလာအာရှာမျိုးမိခေလာတာတေတုရာနတ်တလိအမျိုးဂါပတိတာနာဘိဂတ်အမျိုးမာခိတာဂွေလာဒီဟုသောခန္ဓာပြည်ကိုစုစမ်းစေခြင်းကမောရှိစေလိုတော်သူတို့၏အမိကနုံတာအောရှိကိုယောရှုဟုသောအမိဖြင့်မောရှိလေ၏ကျွန်တော်ဒီမှာပြန်ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုထူးခြားတာတွေ့ရတယ်ဣတိလအနွယ်ထဲကဒီစစ်အနွယ်ထဲကခေါင်းဆောင်တွေကိုရွေးချယ်တဲ့အခါမှာတော်ရည်ရော်ကြီးပုဂ္ဂိုလ်ဟုတ်နော်အဲ့ဒီအမျိုးတွေထဲကတမျိုးစီတဲကသူတို့တွေကပါတူကြီးဖြစ်တော်သူပြောတယ်တို့ချက်အကြီးအကဲဉာဏ်ပညာရှိတဲ့သူဆုံးဖြတ်နိုင်တဲ့လူတောင်းတန်ရုပ်ပုဂ္ဂိုလ်မဟုတ်ဘူးတဲ့ရွေးချယ်ခြင်းခံရတဲ့လူတွေကသို့တော်လေတဲ့ဒီမှာပြန်ကြည့်တဲ့အခါမှာတွေ့ရတယ်ဒီတမန်ကျမ်းစာမှာကြည့်တဲ့အခါတိုင်းမှာကျွန်တော်တို့ယုံကြည်သူခရိယန်တွေဘု து ကိုပဲမေးပြီးအဲ့ဒီစက်နယ်တွေကနာမည်တွေကိုပြောပါဆိုရင်ကျွန်တော်တို့မှတ်မိတာ2ယောက်ပဲရှိယောရှုရဲ့ကာလ2ယောက်ပဲရှိ။ဘာကြောင့်လဲ။ဒီနေ့ဒီမှာပြန်ကြည့်တဲ့အခါမှာအဲ့ဒီ2ယောက်ကပဲဖခင်ရဲ့ဂတိတော်ပေါ်မှာယုံကြည်ဆွဲလန်းတဲ့အသက်ရှင်တော်သူဖြစ်လို့ပဲဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့နံပါတ်1တစ်ချက်ဒီနေ့ကျွန်တော်တို့ကဖခင်ရဲ့ရွေးချယ်ခံရတဲ့လူမျိုးကျွန်တော်ရဲ့နိုင်ငံကိုကိုးစားပြုတဲ့သူတွေဖြစ်တဲ့အခါမှာကျွန်တော်တို့ရဲ့အသက်တာထဲမှာဘာနားလည်ဖို့လိုလဲဆိုတော့ကျွန်တော်တို့ဒီတော်ရုံတန်ရုံဟုတ်ဘူးဖခင်ကျွန်တော်တို့ကိုရွေးကောက်ထားတဲ့လူမျိုးဖြစ်တယ်ရွေးကောက်ထားတဲ့သူတွေဖြစ်တယ်ယုံကြည်သူတွေကအထူးရွေးချယ်ခြင်းခံရတဲ့သူတွေဖြစ်တယ်ဒါမှကျွန်တော်တို့ကိုဒီနေ့ကျွန်တော်တို့ပြန်ပြီးသတိပေးဖို့ကကျွန်တော်တို့ဒီတော်ရည်ရော်ရည်တော်ရုံတန်ရုံပုံကိုယ်တွေမဟုတ်ဘူးဘုရားခင်အထူးရွေးကောက်ခြင်းခံရတဲ့ပုံကိုယ်တွေဖြစ်တယ်ဆိုတာကိုသတိရလေဒီနေ့ကျွန်တော်တို့ရဲ့အမြင်ဒီဘာဖြစ်နေဖို့လဲဆိုတော့အပြစ်သဘောထက်အပြုသဘောဆောင်တဲ့အမြင်ရှိနေဖို့ပဲဖြစ်တယ်ဒီနေ့ဒီမှာကြည့်တဲ့အခါမှာဒီ10ယောက်တော့ရွေးချယ်ခြင်းခံရတဲ့သူတွေကျွန်တော်တို့ခုနကဖတ်ရင်တော့မှရှာလိုက်သေးတယ်ကျွန်တော်မှတ်မိဖို့ဆိုတော့ကိုမလွယ်တဲ့ကိစ္စဘယ်သူမှလည်းဂယုတဆိုင်နဲ့ကြက်တဲ့လူမရှိဘူးနဲ့တူတယ်ဒါပေမဲ့ကျွန်တော်တို့သိတာကတော့ယောရှုနဲ့ကာလက်ဘယ်အခြေအနေမိကလေးအောင်သိတယ်ဘာကြောင့်လဲလို့ကျွန်တော်တို့ပြန်ကြည့်ရတဲ့အခါမှာအဲ့ဒီ2ယောက်ကထူးခြားလို့ပဲဖြစ်တယ်ဘာကြောင့်ထူးခြားလဲဖယားရှင်ရဲ့ဂတိတော်ကိုဆွဲကင်ဖယားခင်ရဲ့အမိန့်တော်ကိုနာခံပြီးလှုပ်ဆောင်အသက်ရှင်တဲ့အပြုသဘောဆောင်သောကြောင့်ဒီနေ့လူတွေကမှတ်ပြီးဒါကြောင့်ကျွန်တော်တို့ကိုယ့်ကိုယ်ကိုပြန်ပြီးမှတတိယဘုရားဒီနေ့ဖယားခင်တင်တဲ့ကျွန်တော်ကိုရွေးကောက်ထားခြင်းတော်ရည်ရော်ကြီးမဟုတ်ဒီနေ့ကျွန်တော်တို့အပြတ်သဘောတွေပြောနေဖို့မဟုတ်အပြတ်သဘောတွေဆောင်နေဖို့မဟုတ်ဘူးဖယားခင်ပေးတဲ့ဂတိတော်ပေါ်မှာဆွဲလန်းရဲ့ဘုရားခင်ပြုပြီးမဲ့အဝယ်အမှုတွေကိုကျွန်တော်တို့မြင်နိုင်ပါမိကြောင်းကျွန်တော်တို့ကိုဘုရားခင်ခံထားတယ်ဆိုတော့နံပါတ်1ယုံကြည်ဖို့ဖြစ်တယ်နံပါတ်2တစ်ချက်ကျွန်တော်တို့ကြည့်တဲ့အခါမှာအခန်းကြီး73ငွေ19ကနေ25မှာကျွန်တော်တို့ဗာတွေ့ရလဲဆိုတော့တွားတဲ့အခါမှာအသေးစိတ်လှုပ်ဆောင်စီတာကိုတွေ့ရတယ်ကျွန်တော်နည်းနည်းဖတ်ချင်ပါတယ်အငယ်19တောရရာကျမ်းခန်းကြီး73ငွေ19လောက်မှာဆိုရင်ခါနာန်ပြည်ကိုစူးစမ်းစေခြင်းကမောရှေစီလို့လေသင်တို့ဒီတောင်မျက်နာလမ်းဖြစ်သွားတော့တောင်ရိုးပေါ်ပြီးတက်ကြတော့ထိုပြည်ဒီအဘယ်သို့သောပြည်ဖြစ်သည်နီပြည်သားတို့ဒီအာကြီးသလိုအာနေသလိုများသလိုနေသလိုသူတို့နေတော့ပြည်ဒီကောင်းသလိုမကောင်းသလိုသူတို့နေတော့မြို့ရာတို့ဒီအဘယ်သို့နေတဲနေကြသလိုခိုင်ခန့်သောမြို့နေကြသလိုထုံမြေဒီကောင်းသလိုမကောင်းသလိုတောများသလိုနေသလိုကြည့်ရှုကြတော့ရဲရင်တော်စိတ်ရှိကြတော့အသီးအချို့တို့ကိုလည်းယူခဲ့ကြလို့မိတ်တော်ဒီထိုကာလဒီစပြစ်ဒီမဲ့ရကာလဖြစ်တယ်ဆိုတော့အဲ့ဒီကာလကတော့ကျွန်တော်တို့ကျမ်းပညာရှင်တွေကတွေ့တဲ့အခါမှာဂျွန်လိုက်ဆိုတော့ຫນွေရာဒီအလေကာလဖြစ်တယ်လို့ပြောကြဆိုတော့အဲ့ဒီအချိန်ကာလမှာတွားတဲ့အခါမှာတဲ့ဘာလို့ခိုင်းလဲအသေးစိတ်လုပ်ခိုင်းတယ်
ဘာတွေအသေးစိတ်လောက်ခိုင်းလဲဆိုတော့သူတို့ရဲ့လူမှုရေးရာကဏ္ဍတွေသူတို့ရဲ့နိုင်ငံရေးရာကဏ္ဍတွေသူတို့ရဲ့စီးပွားရေးရာကဏ္ဍတွေသူတို့ရဲ့စိုက်ပျိုးရေးမှာစ၍ကဏ္ဍအသီးသီးကိုဘာလို့ခိုင်းလဲဆိုလေ့လာခိုင်းတယ်ဘလောက်တောင်ကြာ25မှာအရက်40လွန်မှခါနာပြည်ကိုစူးစမ်းတော့အမှုပြီး၍ပြန်လာကြတယ်ဘလောက်တောင်ကြာလဲရက်40ကြာရက်40လုံးတောင်ပေါ်တောင်ယူတောင်အောက်မြေပြတ်ဂျိုင်ဝမ်ပင်လေစရည်နေရအနက်ကိုတွားပြီးမှဘုရားခင်ကသူတို့ကိုစုံစမ်းစစ်ဆေးစီဆိုတော့တွေ့ရတယ်ကျွန်တော်တို့တမန်ကျမ်းစာထဲမှာတမိုင်းပညာရှင်တွေကတော့ပြောလဲဆိုတော့အဲ့ဒီအချိန်ကာလကခါနာန်ပြည်ကတိတ်အကြီးကြီးမဟုတ်ပါဘူးတဲ့အရက်40မလိုပါဘူးတဲ့သွားပြီးစုံစမ်းမှုရဲ့အတွက်10ရက်လောက်နဲ့ပြီးလောက်တယ်ဒါပေမဲ့ဘာလို့အရက်40တောင်မှဖျားခင်ကသူတို့ကိုခိုင်းတာလေဒီနေ့ဖျားခင်ကနားလေစီချင်တာပဲဖြစ်တယ်ဘုရားကဘာကိုနားလေစီချင်လဲဆိုတော့သူတို့အတွက်ပြင်ဆင်ထားတဲ့အရာတွေဘလောက်ကြီးကျယ်ခမ်းနားလဲဆိုတာကိုမြင်စေဖို့ရန်အတွက်ဖျားခင်ကသူတို့ကိုပြတဲ့နမိတ်လက္ခဏာအမှုကိစ္စတွေကိုမြင်နိုင်ဖို့ရန်အတွက်လှုပ်ဆောင်စေတယ်ဆိုတာကိုနားလည်ဖို့ပဲဖြစ်တယ်စိတ်ပြတ်ဖို့မဟုတ်ဘူးတဲ့အဲ့ဒီຢာတွေမြင်ပြီးမှစိတ်ပြတ်သွားဖို့မဟုတ်ဘူးအဲ့ဒီຢာတွေကိုမြင်ပြီးမှအိုးဘလောက်တောင်ကောင်းတယ်လေတဲ့ဘုရားခင်ငါပေးတဲ့ပြည်ငါပေးမဲ့တရားကမင်းတို့တွေအတွက်ဘလောက်တောင်ကောင်းတယ်လဲဆိုတော့ဘုရားခင်ကမြင်စီခြင်းလေတခါလေကျွန်တော်တို့ခရိယန်ယုံကြည်သူတွေကကောင်းတဲ့အရာတွေကိုရချင်ဘုရားရှင်စီကကောင်းတဲ့အရာတွေအတွက်ဆုတောင်းကြတယ်ဒါပေမဲ့ကျွန်တော်တို့ဘုရားကဘလောက်တောင်ကောင်းလဲကောင်းသောအရာမဟုတ်ဘူးတဲ့အကောင်းဆုံးကိုပဲပေးတဲ့ဘုရားဖြစ်တယ်ကောင်းတဲ့အရာတဲ့အကောင်းဆုံးကိုပေးတဲ့ဘုရားဖြစ်တယ်ဣသရေလလူမျိုးတွေသူတို့ကိုဘုရားရှင်ပေးတဲ့ဟာကနည်းနည်းပါးပါးပဲကောင်းတာမဟုတ်ဘူးတဲ့ the best အကောင်းဆုံးတဲ့အကောင်းဆုံးမြေအကောင်းဆုံးသောနေရာအကောင်းဆုံးသောယာလူအကောင်းဆုံးသောအစားအစာအကောင်းဆုံးသောစီအရာအားလုံးအကောင်းဆုံး the best ဆိုတဲ့အရာကိုပေးချင်တာဖြစ်တယ်ဒါကြောင့်မို့ရက်40တောင်သူတို့တွေကိုမြင်စေတယ်ဒါပေမဲ့ဒီနေ့ခါနာန်ပြည်ကိုအရက်40စုံစမ်းတဲ့အခါမှာ10ယောက်ကတော့ဘာဖြစ်စိတ်ပြတ်သွားတယ်2ယောက်ကတော့စိတ်မပြတ်ဘူးလေဝမ်းမြောက်ခြင်းနဲ့ဘုရားရှင်ဂတိတော်ပေါ်မှာဆွဲကင်ရဲ့ဒါကြောင့်မို့နံပါတ်1ဘုရားခင်ကတစ်ခါကြံမှာကျွန်တော်တို့ကိုအသေးစိတ်လှုပ်ဆောင်စေတဲ့အကြောင်းအရာကိစ္စတွေကျွန်တော်တို့ဘဝအသက်တာမှာဘုရားခင်ဘလောက်တောင်ကြီးကျယ်ခမ်းနားစွာပေးမယ်ဆိုတဲ့အရာ the best အကောင်းဆုံးကိုပေးမယ်ဆိုတဲ့အရာကိုမြင်စေဖို့ဖြစ်တယ်ဆိုတော့နားလေသဘောပေါက်ဖို့ဖြစ်တယ်ဆက်ပြီးကြည့်တဲ့အခါမှာ26ကနေကျွန်တော်တို့30ကိုကြည့်တဲ့အခါမှာဘာတွေ့ရလဲဆိုတော့အပြုသဘောဆောင်တဲ့ပေါ်ပြမှုကမျော်လင့်ခြင်းနဲ့ဝမ်းမြောက်ခြင်းကိုဖြစ်စေမျော်လင့်ခြင်းနဲ့ဝမ်းမြောက်ခြင်းကိုဖြစ်စေဒီမှာကြည့်တဲ့အခါမှာနော်ဒီမှာဘာတွေ့လဲဆိုတော့26လောက်မှာပြန်ကြည့်တဲ့အခါမှာမောရှေနဲ့အာယုန်ဒီဣသရေလအမျိုးသားပြိတ္တာပေါင်းနေရာပါယံတော်ဂဒေရှာရက်ကိုရောက်တော့ကပြိတ္တာပေါင်းတည်ချပြော၍ထိုပြည်၌တည်တော်အသီးကိုပြကြ၏မောရှေကလည်းအကျွန်ုပ်တို့ဒီကိုရောဆင်လို့တော့ပြည်တော့ရောက်ခဲ့ပါပြီအကယ်စင်စစ်ထိုပြည်ဒီနိုးနဲ့ပြားရည်စီတော်ပြည်ဖြစ်ပါ၏ဤအသီးတို့ကထိုပြည်၌တည်တော်အသီးဖြစ်ကြ၏တို့ရတယ်ပြည်တော်အားကြီးပါ၏ခိုင်ခံ့သောမြို့ကြီးနဲ့နေကြပါထုံမြမကအာနကအမျိုးသားတို့လည်းမြင်ရ၏အာမလက်အမျိုးသားတို့တောင်ဖက်နဲ့လည်းကောင်းဟိတ်တီလူရေဘူးတီလူအာမောရီလူတွေတောင်လူပေါ်၌လည်းကောင်းခါနာနိလူတို့ပင်လယ်နာယော်ဒန်မြစ်နားနဲ့လည်းကောင်းနေကြပါလို့ရှောက်ဆွေကာလက်ကလည်းချစ်ချင်းကြည်သွား၏ထိုပြည်ကိုသိမ်းယူကြစို့အောင်နိုင်ကောင်းပြီဆိုရင်မောရှေရှိမှလူများတို့ကိုလင်းစေအချင်းဒီကိုအားလုံးပြောပြတဲ့အခါအဲ့ဒီပြည်ကအင်မတန်မှကောင်းတဲ့နှုတ်နဲ့ပြရစီဒါကြောင့်ဒါမဲတယ်ပါရှိတယ်အာမလက်လူတွေအာနကလူတွေဟိတ်တီလူတွေယေဘူးတွေအာမောရီလူတွေရန်လူတွေတော့ရှိနေတယ်ပြီးတော့လူတွေကအကြီးကြီးခံတဲ့လူတွေကဒါပေမဲ့အဲ့ဒီတဲ့ကိုကြားတဲ့အခါမှာကာလက်ကပါပြောတယ်ချစ်ချင်းသွားပြီးတင်းကြဆိုဒီနေ့ကျွန်တော်တို့တွေ့ကြုံရတဲ့အကြောင်းအရာတွေကဘုရားရှင်ကျွန်တော်တို့အတွက်ကောင်းဖို့လုပ်တယ်ဆိုတော့ကျွန်တော်တို့နားလည်ဖို့သဘောပေါက်ဖို့လိုပါတယ်။တိုးတော်လေးတစ်ခါတည်းမှာတချို့ဟာတွေကကြီးကြီးကျယ်ကျယ်ဖြစ်နေလိမ့်မယ်။ဟာတချို့ຢာတွေကနားမလည်နိုင်စရာဖြစ်နေလိမ့်မယ်။ဒါပေမဲ့
ယုံကြည်ဖို့ကအဲ့ဒီထဲမှာဘုရားခင်ကျွန်တော်အကောင်းဆုံးပေးဖို့ရန်အတွက်လှုပ်ဆောင်ထားတဲ့ကိုယုံကြည်ဆွဲလန်းမျှော်လင့်ခြင်းကဝမ်းမြောက်ခြင်းကိုဖြစ်စေတယ်။ဒါပေမဲ့အပြည့်သဘောဆောင်ခြင်းကကြောက်ရွံ့ခြင်းနဲ့စိတ်ပြည့်ခြင်းကိုဖြစ်စေတယ်။အငယ်30လောက်စပြီးဖတ်ကျွန်တော်တွေ့ရတယ်။ဆိုတော့31မှာသူနဲ့သူလိုက်တော့သူတို့ကထိုပြည်သားတို့ကိုငါတို့မတိုက်နိုင်သူတို့ဒီငါတို့ထက်သာ၍အားကြီးကြတယ်ဒီလေကောင်ငါတို့တွားရင်စူးစမ်းတော့ပြည်ဒီမိမိသားတို့ကိုဖျက်ဆီးတတ်၏ငါတို့တွေ့မြင်တော့ပြည်သားအပေါင်းတို့ဒီအလွန်အယံမြင့်ကြ၏ကိုကြီးတော့ကိုလူမျိုးနွယ်အာနကအမျိုးနွယ်ပြည်အလွန်ကြီးမားတော့သူတို့ကိုမြင်ခဲ့ကြပြီသူတို့ရှိမှငါတို့ဒီကိုထင်းတိုင်းနှံကောင်ကဲ့သို့ဖြစ်ကြ၏သူတို့အထင်တိုင်းထိုတို့ပြစ်ကြတယ်ဒီလေကောင်မိမိတို့စူးစမ်းတော့ပြည်ဣလာမျိုးသားတို့ကကောင်းမကောင်းသောတည်င်းကိုကြားပြောကြတယ်ဆေးရောက်တော့သူကဘာပြောလဲမကောင်းသောတည်င်းကိုကြားဘာဖြစ်လဲဟာတော့တိုက်တော့ဖြစ်ဘူးလေအဲ့ဒီလူတွေကဘာဖြစ်လဲကြီးသောလူတွေဖြစ်တယ်အလုံးကြီးတယ်ငါတို့ကနှံကောင်းသူတို့ကိုသူတို့ဘယ်လိုခံယူလဲနှံကောင်းတယ်သူတို့တွေကတော့ giants လူကြီးတွေဖြစ်တယ်လို့ခံယူတယ်ဒါပေမဲ့ဘုရားခင်ကသူတို့တွေလူကောင်ကြီးတာမကြီးတာကိုပြောချင်တာပေါ့ဘုရားခင်ကသူတို့တွေနှံကောင်ဖြစ်တယ်မဖြစ်တယ်လို့လည်းဘုရားခင်မတတ်မှာဒါပေမဲ့ဘုရားခင်ကသူတို့တွေအရာအားလုံးထက်ကြီးကျယ်ခမ်းနားလုံးနေဆိုတာကိုတော့နားလည်စေချင်တာဖြစ်တယ်ဒါပေမဲ့သူတို့ဒီမှာကြည့်တဲ့အခါမှာအပြည့်သဘောဆောင်တဲ့ report တည်င်းကိုကြားပြောတဲ့အခါမှာလူတွေပါဖြစ်တယ်စိတ်ပြည့်အာရုံခြင်းနဲ့ one needs ကြီးကွဲခြင်းနဲ့ကြောက်ရွံ့ခြင်းကိုဖြစ်စေတယ်ဆိုတော့တွေ့ရတယ်။ဒါပေမဲ့ဘုရားခင်ကကျွန်တော်တို့ကိုဒီကဲ့သို့အခြေအနေတွေကျွန်တော်တို့ကိုတာ၍အဩစရာပြုမဲ့ဘုရားဖြစ်တယ်ဆိုတော့ယုံကြည်စေခြင်းတာဖြစ်တယ်။ဓမ္မရာဇဝင်ပထမဆုံးခန်းကြီး18ကိုဖိုင်ပြီးတော့ကြောင်းတွေ့ရဆိုဒါဝိဒ်နဲ့ဂေါလိယအကြောင်းတွေ့ရတယ်။ဂေါလိယကဖိလိတ္တိရဲ့စစ်တရေဖြစ်တယ်။ငယ်စဉ်ကမှစစ်တိုက်တဲ့လူဖြစ်တယ်။အင်မတန်မှကြီးကျယ်ခမ်းနားတဲ့အင်မတန်မှစစ်ချန်ပီယံဖြစ်တယ်။ဟာဣသလပြည်ကိုလာပြီးမှရက်40လာပြီးမှစိန်ခေါ်တယ်တယောက်ချင်းတိုက်နေတယ်ခါတိုင်းကမဟုတ်ဘူးလေတစ်ဖက်တောင်ကုန်းမှာသူတို့နေရာယူတယ်တစ်ဖက်တောင်ကုန်းမှာတော့ဣသလတက်ပြီးရှိတယ်ဂျားမှာဂျိုင်ဝမ်ရှိတယ်ဟာတယောက်ချင်းတိုက်နေတဲ့ဂျိုင်ဝမ်နဲ့ဆင်းလာပါနေ့တိုင်းမနေ့တစ်ချိန်ညတစ်ချိန်ညနေတစ်ချိန်ဂေါလိယကဆင်းလာပြီးမှဣသလလူတွေဘက်ကိုစိတ်ပါတယ်ဆဲဆိုတယ်စိန်ခေါ်တယ်ရက်40ပြီးမှထောက်တိုက်တယ်ကြောက်လို့ဘယ်လောက်ကိုကြောက်လဲဆိုတုံလှုပ်တယ်တဲ့တုံလှုပ်ဘယင်ဖြစ်တဲ့ရှောလူတွေကြောက်ဒါပေမဲ့အဲ့ဒီအကြောင်းကိုဒါဝိဒ်ကြားတဲ့အခါမှာဘာပြောလဲဒါဝိဒ်ကကျွန်တော်တိုက်ပြရစေတဲ့ကျွန်တော်တိုက်ပြရစေအဲ့ဒီအကောင်ကားတဲ့ကျွန်တော်တတ်ခဲ့တဲ့အကောင်တစ်ကောင်ကဲ့လိုပဲဖြစ်တယ်ဒါဝိဒ်ဘယ်လိုမြင်လဲအကောင်တစ်ကောင်လို့မြင်တယ်ဒါဝိဒ်ဘာပြောလဲကျွန်တော်ကားတဲ့လာတဲ့အခါမှာခင်ဗျားတို့အားကိုးတဲ့ခင်ဗျားတို့ပြောနေတဲ့ဓာတ်လန်လက်နဲ့လာတာမဟုတ်ဘူးတဲ့ကောင်းကင်ကိုချေရှင်ထာဝရဘုရားရဲ့နာမနဲ့လာဒါဝိဒ်ပါသိလဲဆိုတော့ဘုရားခင်ဒီဂေါလိယထက်ကြီးကျယ်ခမ်းနားတဲ့ဘုရားအရာအားလုံးကိုအုပ်စိုးပိုင်ပြီးအရာအားလုံးကိုအနိုင်ပေးနိုင်တဲ့ဘုရားဖြစ်တယ်ဆိုတော့ကောင်းကောင်းမြင်တယ်ဒီနေ့ဒီမှာကြည့်တဲ့အခါမှာဣသရေလအမျိုးဆယ်တွေရဲ့ခေါင်းဆောင်သူတို့ရဲ့တည်င်းကြားပြောတဲ့အခါမှာတော့ဖျားမမြင်ဘူးလေသူတို့ဘာပဲမြင်တယ်အဲ့ဒီမှာရှိနေတဲ့အခြေအနေနဲ့အဲ့ဒီမှာရှိနေတဲ့လူတွေရဲ့အဲ့ဒီမှာရှိနေတဲ့အားကြီးတဲ့အကြောင်းအရာတွေကိုပဲမြင်တဲ့အခါဘာဖြစ်လဲစိတ်ပြည့်ခြင်းနဲ့အာရုံခြင်းနဲ့ကြောက်ရွံ့ခြင်းကိုဖြစ်စေတယ်ဒါပေမဲ့ယောရှုနဲ့ကာလကအဲ့လိုမြင်တာမဟုတ်ဘူးလေဟာတဲ့ဒီအရာကဖျားခင်ပေးတယ်အကောင်းဆုံးပဲတဲ့ငါတို့တွားမယ်ချစ်ချင်းယူကြဆိုတယ်သူတို့ဘာမြင်လဲဖျားကိုမြင်တယ်ဖျားကြီးသူတို့ကိုပေးတဲ့အမွေဥစ္စာဂတိနဲ့ဆိုင်တဲ့အရာဖြစ်တယ်ဆိုတာကိုလည်းယုံတယ်ဖျားကြီးအဲ့ဒီအရာအားလုံးထက်ကြီးကျယ်တဲ့မြင့်မြတ်တဲ့စုံနေတဲ့အံ့ဖွယ်ဖြစ်တယ်ဆိုတဲ့ဖျားကိုလည်းမြင်တဲ့အခါမှာသူတို့အတွက်ဒီအရာကပြဿနာမဟုတ်ဘူးဒါမှမဟုတ်သူတို့ရဲ့ဒီအကြောင်းအရာတွေကအပြည့်သဘောဆောင်တဲ့သူတို့ရဲ့အကြောင်းအရာတွေကသူတို့ပြောတဲ့အတိုင်းပဲသူတို့ဖြစ်တယ်ဆိုတော့တွေ့ရတယ်နောက်တစ်ခါကြည့်တဲ့အခါမှာတွေ့ရတယ်ဆိုတော့ဆက်ပြီးဖတ်ရင်14အောက်မှာဆက်ပြီးဖတ်ရင်မောရှဣသရေလအမျိုးသားပြိတ္တအပေါင်းတို့သည်မောရှေနှင့်အာရုန်ကိုအပြစ်တင်သောစကားဖြင့်မြည်တမ်းလျက်ငါတို့သည်အဲဂရုပြည်၌မသေးပါလေ
ဤတော်နိုင်မသေးပါဘူးငါတို့ဓာဖြစ်သေး၍ပသားမယားတို့ရန်လက်တို့အရောက်စေခြင်းကထာဝရဘုရားအဘေကြောင့်ငါတို့ကိုဤရက်တို့ဆောင်ခဲ့တော်မူသည်အဲကတို့ပြီးတော့ပြန်ကောင်းသည်မဟုတ်တော့ဟုမောရှေနှင့်အာရုံအားဆို၏တဖန်လူတစ်စုံတစ်ယောက်ကိုချင်းရောက်၍အဲကတို့ပြီးတော့ပြန်ကြဆိုဟုတစ်ယောက်ကိုတစ်ယောက်ဆိုကြ၏မောရှေနှင့်အာရုံတို့သည်လည်းဣသရေလပရိသတ်အပေါင်းတို့ရှေ့မှာပြတ်ဝတ်နေကြ၏ခါနာန်ပြည်ကိုစူဇန်သောလူစုထဲကနုံဤသားယောရှုယေဖုနာသားကာလက်တို့မိမိတို့အဝတ်ကိုဆုပ်၍ဣသရေလအမျိုးသားတို့အပေါင်းတို့ခေါ်တယ်ငါတို့လျှောက်သွားသောစူဇန်သောပြည်အလွန်တရာကောင်းသောပြည်ဖြစ်ပါ၏ထာဝရဘုရားသည်ငါတို့ကိုနှစ်သက်လင်နို့နှင့်ပြားရည်ရှိသောထိုပြည်တို့ငါတို့ကိုဆောင်သိ၍အပိုင်ပေးတော်မူလိမ့်မည်အောက်မှာဆက်ပိုင်ထာဝရဘုရားငါတို့ပဲရှိတော်မူ၍တို့ဖြစ်၍သူတို့ကိုမကြောက်ကြနှင့်ပြောဆိုလေတော့ပရိသတ်အပေါင်းတို့သည်ထိုသူနှစ်ယောက်ကိုကြောက်ခဲနှင့်ပြစ်ချင်းသာစီကြ၏ထိုကထာဝရဘုရားဘုန်းတော်သည်ဣသရေလအမျိုးသားအပေါင်းတို့ရှိမှပရိသတ်စည်းဝေးရာထဲမှာထင်ရှားတယ်သူတို့ဘာပြောလဲအဲ့ဒီသတင်းကိုကြားတဲ့အခါမှာစိတ်ပြက်လက်ပြက်နေဟိုးငါတို့သွားမယ်ပြန်မယ်ငါတို့အဲကရုပြည်မှာငါတို့ဤတော်မှာပြန်ပြီးမှသင်ဖို့ပဲဒီမှာတော့ငါတို့မသင်နိုင်ဘူးစသည်ဖြင့်ငါတို့ခေါင်းဆောင်တယောက်ကိုခေါ်ပြီးမှငါတို့ပြန်မယ်နှုတ်ဝက်တဲ့အတိုင်းပဲသူတို့တွေကဘုရားခင်ပြင်ဆင်ထားတဲ့လက်တကမ်းမှာရှိတဲ့ဂရိတော်မျိုးကိုမဝင်ရဘူးဆိုတာကိုနားလေရတယ်နောက်လည်းဘုရားခင်ကဘာပြောတယ်လဲလို့ပြောတဲ့အခါမှာဒီမှာဆက်ပြီးမှကြည့်ဒီပဲအောက်ပိုင်းမှာဆိုရင်ကျွန်တော်တို့ဘာတွေ့ရလဲဆိုတော့ဒီနေ့သူတို့တွေကသူတို့ရဲ့ယုံကြည်မျှော်လင့်တဲ့အတိုင်းအကျိုးဆက်နဲ့ရလဒ်ကိုဖြစ်စေတယ်ဆိုတော့ပဲယုံကြည်မျှော်လင့်တဲ့အတိုင်းအကျိုးနဲ့ရလဒ်ကိုဖြစ်စေတယ်ကောင်းသောအရာကိုမျှော်လင့်တဲ့လူကကောင်းသောအကျိုးကိုရကောင်းသောအရာကိုရှားပြောတဲ့လူကကောင်းသောအကျိုးကိုခံစားတယ်မကောင်းသောအရာကိုယုံကြည်တဲ့လူကမကောင်းတဲ့အရာကိုပဲရမကောင်းတဲ့အရာကိုကြားပြောတဲ့လူကမကောင်းတဲ့အရာပဲရိတ်သိမ်းရတယ်ဆိုတာကိုကျွန်တော်တို့ဒီမှာကြည့်တဲ့အခါမှာမြင်ရတယ်ဒီမှာကြည့်တဲ့အခါမှာဆက်ပြီးကြည့်တဲ့အခါမှာဖခင်ကပြောတယ်17မှာဒါတော့ဖခင်ဤလူမျိုးတွေအဘယ်မြကလကာလပတ်လုံးငါ့ကိုမယုံမသိပြုကြမည်သူတို့၌ငါပြုပေးခဲ့သောနမိတ်လက္ခဏာတို့ကိုမြင်ရတော့အဘယ်မြကာလပတ်လုံးငါ့ကိုမယုံပဲနေကြမည်သူတို့ကိုကာလနာဘေးနဲ့ငါတန်ခိုက်တားဤရာကိုနှုတ်၍သူတို့ထက်တင့်ကိုတာ၍စီပင်တော်မူတာ၍တဘိုးကြီးတော်မူဖြစ်စီမည်ဟုမောရှေအားမိန့်တော်ဘုရားသခင်ရန်စိတ်ပြက်ဘုရားသခင်သူတို့ကိုလမ်းခီးတစ်လျှောက်လုံးမှာနမိတ်လက္ခဏာတွေပြခဲ့ကန္နာယဆိုတာကဘာမှမရှိတဲ့နေရာမှာရေမရှိတဲ့နေရာမှာကြောက်ထဲကရေထွက်တယ်စားစရာနေ့တိုင်းမပူရတောက်စရာနေ့တိုင်းမပူရအဝတ်ဆိုလည်းမဟောင်းမနာခြေနင်းဆိုရင်လည်းဖနှက်ဆိုရင်လည်းမဖုံးမပဲ့ခြေတော့တောင်မှမဖုံးမပဲ့ရဘလောက်တောင်ကောင်းတယ်ဘုရားကြီးနမိတ်လက္ခဏာတွေနဲ့ပို့ဆောင်တယ်မယုံဘူးတဲ့ဘုရားကြီးဘုရားကြီးကိုမယုံမသိပြုတယ်ဒါလို့ထာဝရဘုရားကပြောလဲဆိုတော့အငယ်20မှာ14ငယ်20မှာငါစကားကိုနားမထောင်ဆယ်ကြိမ်တိုင်အောင်ငါ့ကိုစုံစမ်းတော့ကြောင့်သူတို့ဘိုးပေးလို့ငါချိန်ဆိုတော့ပြီကိုအကဲစင်စစ်သူတို့ဒီမမြင်ရကြငါကိုမယုံမသိပြုတော့သူတစုံတယောက်ညမမြင်ရငါကြုံကာလည်းကထူးခြားတဲ့ဘောရှိငါနောက်တော့လုံးလိုက်တော့ကြောင့်သူသွားခဲ့တော့ဒီတို့သူ့ကိုငါဆောင်တဲ့ဖြစ်သူဤသားမျိုးတို့အဝေခံရကြလိမ့်မယ်ဘုရားခင်ပြောတယ်ငါစကားကိုနားမထောင်အချိန်ချင်းငါ့ကိုစေတင်နေအောင်တဲ့စုံစမ်းကြောင့်မလို့လေအဲ့ဒီပြည်ကိုသူတို့မြင်တော့မမြင်ရဘူးတဲ့မယုံကြည်သောသူတွေမကောင်းတဲ့သတင်းကြားပြောတဲ့လူတွေဘုရားရှင်ကိုမယုံမသိပြုတဲ့လူတွေမထင်တဲ့လူတွေတယောက်မှမဝင်ရဘူးတယောက်မှမဝင်ရဘူးအောက်မှာ29မှာပြန်ကြည့်တင်တို့ကိုရည်တွေ့စီရင်ယူဒီတိုင်းအသက်20လွန်သောသူငါ့ကိုအပြစ်တင်၍ညီတန်းသောသူအပေါင်းတို့တည်၍ဤတော်၌အသေးကောင်ဖြစ်လျက်နေရစ်ကြလိမ့်မယ်သူတို့ပြောတဲ့အတိုင်းပဲဘုရားခင်ကစီရင်တယ်ခါနာပြည်ကိုမဝင်ရဒီလောက်တောင်ကောင်းတဲ့ဘုရားခင်ပြင်ဆင်ပေးတဲ့မြေကိုမဝင်ရဘူးဆိုတာကိုတွေ့ရအင်မတန်မှဝမ်းနည်းစရာကောင်းတယ်တုတ်တန်ကျမ်းမှာဒီလိုပြောပါတယ်တုတ်တန်ခန်းကြီး18ငယ်နဲ့17မှာလူဒီမိမိနှုတ်အသီးဖြင့်ဝမ်းပြရ၏မိမိနှခမ်းတို့၏စီးပွားနှင့်ဝါရ၏နှုတ်ခမ်းအသီးစားရ
นี่ตัวโน้มวยเด็ดใจตัวไม่ยงเนี่ยใจตัวก็เล่มขันเนี่ยใจตัวก็มาเก้าตัวเองกูจ้าเปียวเนี่ยใจตัวเย็นโน้มใจตัวขันอะไรทำให้โยชูเนี่ยกาเลกาลว่าตัวโน้มมาบาชิมาพยายามเราก็ปีเด็ดปีเด็ดตัวเมเด็ดกูเต็งเมเด็ดกูยูเมเด็ดตัวก็เราว่าเป็นเลยยงจีโดจ้าเนี่ยเนาะพยายามกับว่าเปียวเลยต้องเสร็จผมว่าเงี้ยต้องเสร็จผมว่าข้านันปีกุมมาเก้าตัวเองจ้าเปียวตัวตัวชาวราพยาชิโดในกาลานาปีติจารีทุกปีกุสุสันยีตัวเราตัวเดียวนวิกาโยชนี่เย็บพงนาตากาเลตัวเดียแต่ฉันตายายาจารีบาปเยอะเลยทีนี้เล่นแกมไม่ชิโดยพยายามปีเมลูกที่ปีเท่าเดิมเนี่ยมาเล่นแกมไม่ชิเลยวันนี้เสียก้าวนะคะที่มาก้าวเราตัวเองกูจ้าเปียวเลยดูเสียดีเสียนี่ดีกว่าตุจ้าหนาเลยปริตาอาลูดูกามาเพี้ยนตัวมาไม่เพี้ยนแต่เมื่อก้าวเลยตัวเองกูจ้าเปียวพยายามกระดิ่งออกมาสวยแล้วยงจีเดยอชุกาเลเนี่ยอัตนเสียอ่ะgeneration อาลูกายูเซอาลูนี่เบลวิซาเลยสุดพยายามเปลี่ยนสีไปอาลูก้าวเนี่ยข้านันปีกุมเนี่ยเลยဒါမှမဟုတ်ကျွန်တော်တို့ဒီနေ့တတိယဘူကကျွန်တော်တို့အသက်ရှင်ရဲ့ကာလကျွန်တော်တို့ကောင်းတဲ့တည်ဟိုသာကြားပြောဖို့ဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့တစ်ခါတည်းမှာမကောင်းတဲ့တည်က spread ကျွန်တော်တို့ပြန့်နှံ့တာပို့ပြီးလွယ်တယ်လို့နားလည်ရတယ်။ဒါပေမဲ့ကျွန်တော်တို့ယုံကြည်သူရဲ့သက်တာမှာဘုရားခင်ရဲ့ဂရုတော်ပေါ်မှာဆွဲကင်တယ်။ဘုရားခင်ဂရုတော်ကိုယုံကြည်ဆွဲလန်းပြီးဘုရားခင်ပေးမဲ့ပြင်ဆင်ထားတဲ့ကောင်းသောအရာမဟုတ်ဘူးနော်တာ၍ကောင်းသောအကောင်းဆုံးသောအရာကိုရယူဖို့ဘုရားခင်ကအလိုရှိရဆိုတာပဲဒါလို့ဘုရားခင်ကတော့ကောင်းတဲ့အရာထက်အကောင်းဆုံးကိုပေးခြင်းနဲ့ဘုရားဖြစ်တယ်ဒါကြောင့်ဂရုတော်ပေါ်မှာယုံကြည်ဆွဲလန်းလှုပ်ဆောင်တော်သူအတွက်ကတော့အမြဲတမ်းပါရှိတယ်ရလတ်ကောင်းရှိတယ်ဆိုတာဒါနဲ့ဒီခက်ခဲရာကာလမှာကျွန်တော်တို့နားလေယုံကြည်ဖို့ကကျွန်တော်တွေ့ကြုံနေရတဲ့အရာတွေကြီးကျယ်ခမ်းနားလို့နာဖြစ်ပါလိမ့်မယ်ကျွန်တော်နားမလည်နိုင်တဲ့အကြောင်းအရာတွေကျွန်တော်တို့လည်းပြည့်စည်ပြီလားတခါတည်းမှာကျွန်တော်တို့ကိုယ်တိုင်ပြင်နှုတ်ကမွက်လက်အခြားသူတွေကိုကျွန်တော်တို့ပြောပြတာမျိုးဖြစ်ကောင်းဖြစ်နေတယ်။ဒါနဲ့ကျွန်တော်တတိယဘုရားဖခင်ကအဲ့လိုလုပ်ဖို့အလိုရှိဘူး။ကောင်းသောတည်ကိုကြားပြောရင်ဖခင်ကြီးမြတ်တဲ့ဘုရားဖြစ်တယ်ဆိုတော့ဘုံကံဖခင်ဂတိတော်ကိုဆွဲကင်တဲ့အသက်ရှင်ခြင်းကဘုရားကြီးပြုပြီးမြတ်အံ့ဖွယ်ကောင်းကြီးနမိတ်လက္ခဏာနဲ့ဝမ်းမြောက်စရာကြောင့်ဖြစ်နေဆိုတာဒါကြောင့်မို့အပြုသဘောဆောင်တဲ့ယုံကြည်လှုပ်ဆောင်ခြင်းကအပြုသဘောပါတဲ့ရလတ်ကောင်းဖြစ်စီတယ်ဆိုတာဒါပေမဲ့အပြည့်သဘောပါတဲ့ပြောဆိုလှုပ်ဆောင်ခြင်းတွေကတော့ဆုံးရှုံးမှုကိုပဲဖြစ်စီတယ်ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ဒီအကြောင်းအရာကိုလေ့လာခြင်းအားဖြင့်ဒီနေ့ကျွန်တော်တို့ယုံကြည်ဆွဲလန်းရမှာကတော့ဘုရားရှင်ဂတိတော်ပြီးတော့ဘုရားခင်ကဘာလို့လဲဆိုတော့ကျွန်တော်အစဉ်မျက်မှောက်ပြုတဲ့ဘုရားခင်တည်တဲ့ဂတိတော်ပေါ်မှာဆွဲလန်းယုံကြည်ပြီးကိုယ့်ကိုစိတ်စီကြည့်တဲ့နေ့ရက်တိုင်းမှာကျွန်တော်ဘုရားခင်ရဲ့ဂုဏ်ကျေးဇူးတော်တွေကိုချီးမွမ်းပြီးဘုရားခင်ပေးမဲ့အကောင်းဆုံးဆိုတဲ့အရာတွေကျေးဇူးချီးမွမ်းတဲ့နှုတ်မွဲ့တဲ့နှုတ်ခမ်းအသီးစားတဲ့အသက်ရှင်ကြစို့နှုတ်ကပတ်တော်အားဖြင့်ဝေငှလိုပါတယ်ရောက်စီတိုင်းကိုဘုရားခင်တာ၍အပြုသဘောဆောင်တဲ့ပြောဆိုပြုမှုလှုပ်ဆောင်ခြင်းအဖြစ်တာဤကောင်းချီးပေးပါစေဒီနေ့ကျွန်တော်တို့ဆုတောင်းလို့ဖြစ်ပါတယ်ဆုတောင်းမှုအချက်ကတော့ကျွန်တော်တို့ဘာတွေအတွက်ဆုတောင်းလဲဆိုတော့နံပါတ်1ကျွန်တော်ခရိယန်ယုံကြည်သူတွေအားလုံးကဒီနေ့စိတ်ပြည့်စရာတွေတွေ့ရတယ်ဝမ်းနည်းစရာတွေတွေ့ရတယ်ခက်ခဲမှုတွေအများကြီးပါအဲ့ဒီအရာတွေထက်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေဒီဖခင်ကိုမျက်မှောက်ပြုတယ်ဘုရားခင်ပေးထားတဲ့ဂတိတော်တွေကိုယုံကြည်ဆွဲလန်းပြီးကိုရော၌တာအသက်ရှင်တယ်ဘုရားခင်ဘာလို့လဲဆိုတော့အစဉ်ကျွန်တော်တို့ယုံကြည်ကိုးစားခြင်းအပြင်ဘုရားခင်ပြုပြီးမယ်အကောင်းဆုံးဆိုတဲ့အရာတွေကိုရရှိနိုင်တော်သူများဖြစ်ဖို့ရန်အတွက်တိုင်းပြည်ကြီးကအကောင်းဆုံးဆိုတော့အရာတွေကိုရရှိသွားနိုင်ဖို့ရန်အတွက်ကျွန်တော်တို့ကကောင်းတော်သူများကောင်းတော်တည်ကြားပြောသူများအဖြစ်ဒီနေ့ဘုရားခင်ရှင်မှာအသက်ရှင်နိုင်ဖို့ရန်အတွက်နံပါတ်1တစ်ချက်ကျွန်တော်တို့ဆုတောင်းကြစို့နံပါတ်2တစ်ချက်ကျွန်တော်တို့ဘာအတွက်ဆုတောင်းလဲဒီနေ့တိုင်းပြည်မှာဆင်းရဲမှုတွေကြုံရမယ်ဆိုပြီးမှကုလသမဂ္ဂဖွံ့ဖြိုးမှု
အဖွဲ့ကလည်းပြောတယ်လာမယ့်6လအတွင်းမှာလာမယ့်တစ်နှစ်အတွင်းမှာရုန်းကန်ရမယ်ခက်ခဲမယ်အမျိုးမျိုးသောပြဿနာတွေရင်ဆိုင်ရမယ်စသည်ဖြစ်ပေါ့ကျွန်တော်ပြောဆိုတဲ့နေရာတွေရှိပါတယ်ဒါဖြစ်ကောင်းဖြစ်နိုင်ပါတယ်သို့တော်လည်းကျွန်တော်တို့ယုံကြည်တဲ့နေရာကဖယားခင်ကအဲ့ဒီနေရာတွေတက်တာ၍ကြီးကျယ်တယ်ပြဿနာတွေအားလုံးတက်တာ၍အဘွယ်ရှင်ဖြစ်တယ်ဆိုတော့ယုံကြည်ဆွဲလန်းတဲ့ဖယားခင်ကိုမျက်မှောက်ပြုတဲ့အသက်တာနဲ့အသက်ရှင်နိုင်ဖို့တိုင်းပြည်ကြီးတွေကျွန်တော်တို့ဒီနှစ်ချက်ကိုအရင်ဆုံးကျွန်တော်တို့ဆုတောင်းကြပါစို့မြင့်မြတ်ဆုံးနေတော်မူသောဖခင်လောကကြီးနဲ့ဝန်းကျင်အခြေအနေတွေကိုကြည့်တဲ့အခါမှာစိတ်ပြည့်စရာအာရုံစရာဝမ်းနည်းစရာကြည်ကွဲစရာဖြစ်ကြောက်ရွံ့တုန်လှုပ်ခြင်းဖြစ်တာအသက်ရှင်ရမည်ကဲ့သို့ဖြစ်ပါ၏သို့သောဘုရားခင်ကိုသိရယုံကြည်သူတွေကိုဘုရားခင်မြတ်ကပတ်တော်ဂရုတော်ပေးထားပြီးဖြစ်ပါတယ်ထိုဂရုတော်ကိုယုံကြည်ဆွဲလန်းရဲ့ဘုရားခင်ပြုပေးမယ့်အကောင်းဆုံးဆိုတဲ့အရာတွေကိုရရှိနိုင်ဖို့ရန်အတွက်ကောင်းသောတရင်ကိုကြောင်းပြောတဲ့ယုံကြည်သူတွေအသင်းတော်တွေဖြစ်ရတဲ့အောင်ဘုရားရှင်မှစပြီးကောင်းချီးပေးပါမြမပြည်ကြီးဒီယနေ့မကောင်းတရင်ကြောင်းပြောခြင်းမကောင်းတရင်ဖြန့်ဝေခြင်းကပုံများပါလေတချို့တရင်တွေလည်းမှန်ပါတယ်တချို့တရင်တွေလည်းမမှန်ပါဘူးတိုးတော်လည်းဘလို့ပဲဖြစ်ဖြစ်ဘုရားရှင်ကြီးဤရာအားကိုထိမ့်ချုပ်ပိုင်တဲ့တပါးကြီးတော့အရှင်ဖြစ်ပါတယ်ကိုရောဘုရားဒီရာအားလုံးကိုဖန်ဆင်းပြုပြင်တဲ့ဘုရားဖြစ်ပါတယ်ကိုရောဘုရားဒီပြဿနာအားလုံးရဲ့ဖန်ဆင်းပြဿနာအားလုံးကိုဖြေရှင်းနိုင်တဲ့အရှင်တပါးကြီးတော့သခင်လည်းဖြစ်ပါတယ်ထို့ကြောင့်ကိုရောရဲ့ဂရုတော်တွေကိုတားပြီးလို့ဆွဲကင်ရဲ့ကိုရောပြုပေးမဲ့အကောင်းဆုံးသောအရာတွေကိုညှော်လင့်ပြီးယုံကြည်ဆွဲလန်းအသက်ရှင်ခြင်းအားဖြင့်မြန်မာပြည်ကြီးကောင်းကြီးခံစားရရှိစေဖို့မြန်မာပြည်ကြီးပြောင်းလဲစေဖို့မြန်မာပြည်ကြီးအောဝယ်ဖြစ်စေဖို့မဆာတနာပါမြန်မာပြည်မှာပညာရှင်ခန့်မှန်းပါတယ်မကြာမီကာလမှာအငတ်ပေးနဲ့ကြုံရမယ်25 သန်းသောလူတွေငတ်မခေါင်းပါခြင်းပေးနဲ့ကြုံရမယ်လို့ပြောပါတယ်ဒီအရာဒီအခြေအနေအရမှန်ကောင်းမှန်ဖြစ်ပါတယ်သို့တော့ဒီနေ့တားပြီးတော့ယုံကြည်ဒီမှာဖရာသခင်စင်ရဲသားတွေရဲ့ဖရာမုတ်ဆိုးမတွေရဲ့ဖရာဝမ်းနေကြည်ကွဲနေတဲ့လူတွေရဲ့ဖရာမျော်လင့်ရမဲ့နေတဲ့လူတွေရဲ့အရှင်သခင်ဘုရင်ဖြစ်ဒီတိုင်းဒီနေ့တားပြီးတော့ရဲ့အခြေအနေမှန်ကိုကိုယ်သိနေဒီတိုင်းအရာအားလုံးကိုဖန်ဆင်းပြုပြင်တဲ့ဖရာဖြစ်တော်မူဒီတိုင်းကိုရောလက်တော်မှာအနံပါတယ်တိုင်းပြည်ကြီးဒီပြောင်းလဲတဲ့အချင်းကြီးဇိုးတွေကနေအကောင်းဆုံးဆိုတဲ့အရာကိုရရှိရတဲ့တိုင်းနိုင်ငံကြီးဖြစ်ရတဲ့တိုင်ကိုရောကျေးဇူးပြုပါမယ်ကြောင်းမြတ်တော်ယေရှုနာမ၌အရာအားလုံးတွေဆက်ကပ်ခြင်းမှဆုတောင်းပါဗျာအာမင်ကျွန်တော်တို့ဆက်ပြီးဆုတောင်းဖို့ပါအတွက်ဆက်ပြီးဆုတောင်းလဲဆိုတော့ကျွန်တော်အခုကာလမှာကျွန်တော်သိပါတယ်မင်းတပ်ချင်းပြည်နယ်တောင်ပိုင်းမင်းတပ်မှာကျွန်တော်တို့ဒီစစ်ပွဲတွေဖြစ်တဲ့အခါမှာပြည်သူများတော့တစ်ဖက်နဲ့တစ်ဖက်တိုက်ခိုက်ကြတဲ့အခါမှာများစွာသောသူတွေအသက်ပေးကြရတယ်များစွာသောသူတွေဖမ်းဆီးခံရတယ်နှိပ်စက်ခံရတယ်အညှဉ်းဆဲခံရတယ်ဟိုအဲ့လိုအခြေအနေတွေကနေဖရာခင်ဒီအခြေအနေကိုစီးတားပြီးဖို့ဒီအခြေအနေတွေကနေလွတ်မြောက်စေဖို့ကျွန်တော်တို့ဆုတောင်းပေးကြစို့နောက်တစ်ချက်ကတော့ဘာအတွက်စစ်တောင်းပေးလဲဆိုကချင်ပြည်နယ်မှာဖြစ်နေတဲ့စစ်ဘေးကြောင့်များစွာသောသူတွေပြေးလွှားနေကြရတယ်။များစွာသောသူတွေဒုက္ခရောက်နေရတယ်။ဆိုတော့ဒီနေ့ကဆိုကျွန်တော်မိတ်ဆွေတယောက်နဲ့စကားပြောတဲ့အခါမှာစိတ်ကူးဖို့မရှိဘူးတဲ့။ကျမ်းမာရေးအတွက်စိတ်ကူးစရာမရှိဘူး။ကိုယ်ဝန်ဆောင်မိခင်တွေမွေးဖွားဖို့ရန်အတွက်နေရာမရှိဘူး။အရင်ကက်ခဲနေတယ်။သူတို့ပြစီမရရှိတဲ့အခါမှာတော်တော်ကိုခက်ခဲလို့ပြောတယ်။ဆိုတော့ဒီအခြေအနေထဲမှာဒီများစွာသောပြည်သူတွေဒုက္ခဆင်းရဲခြင်းခံရတယ်ပြေးလွှားနေကြရတယ်တပ်ဖြတ်ညှဉ်းဆဲခြင်းခံရတယ်ဒီအရာတွေအတွက်ကျွန်တော်တို့ဆုတောင်းပေးကြစို့နောက်တစ်ချက်ကတော့ကရင်ပြည်နယ်မှာဒီဖြစ်နေတဲ့စစ်ဘေးတွေကြောင့်များစွာသောသူတွေတချို့ဆိုထိုင်းဘက်ကိုကျွန်တော်ပြေးရတယ်
Artichoke feeding them up easy and yam shiro, Tania, Netania, should be marked for Lumare. A moo are agents of Kekere, Niam regions of Kekere, Sanzia Kekere, or Apo and Grenyas of Kekere, do a chini. General time you are choking Yabari, Dia and Dwet, General Sudan Pia. That is a cow, Champion or Pinny Day, and if any car is sick boy job, Yas or Piduri, at that big and local Pini Jaya, Dia and Dwet, General Sudan Pijas. Piaking got simple by Pia Pide, Piaking got sit down in it, when the woman Anna she died, Piaking let on General Teddy. Sit down, secretary. Yemian Tanshin on our daughter to Shilkivia. Yamapinia, Nama, separated in Pilishiba. I took the Pintan sit down at the Nankanuma. Changing it down by Minta Numa. Separated Gama, Yazo, the Pili today. Yinze Chinkayari, Tapcha Chinkayari. Yaza to be Pansy Chinkayari, Chunam Chinkayari. Sipwaja, Yaza to be Piluani Jaya. To Chinizu, Burumi Mare. Tamiye Tuichini Pite, the Vintama Shide, the new arm to sit down Pibai. Piakin is simple, Pine Pia. Korea the good or left or is sunny and Yanzo easy. A council of people young. Thank you, Chayari, the Alpiashi, Kumawa came out. Taikai did to the good Piaki, Sita, Pitching up in Yanzo. To Sipi, Tangani, Lumia Chiku, Yavan, Jam, Kilule, Chanda, Kiva. Jesus came beyond. Champion di dare Mamians or Pidu di Piluani Jaya. See Valongamudi, Mi Pabo, Chini Mishide Hari, Nia Mishide Kari, Pide Kama, Jamare Kama, Siku Busiam, Mishibu, Simishibu. Narimakabu, Sasia, Malongabu, Nizia, Kekeba, the Echinizo, Ukoromi, Jai. Korean lector, the United Sun, God, GP Chinati, Totoka Sea Chinani, a living young China down for Humani came out of Jesus came beyond the county, paying Pinema Pinny, support it down. Yaza the Pilon, Nija, to the Piashi, County Piva, came marching Chanda to be the Lumia City. Champagne Martini, support it down, Yaza. Teji Kessi, social in Piloni Jaya. Here, Chini will any time for a letter Sally County Pichi Happy. Yamapiji and Yanzo, Yay Chansibo. Yamapiji and Yanzo, the Duka, C.H. Lomia Chin, Yashibo. Came out another Nino. Nyataka Shinamana, second and a year. Sit down Java in Yasofia. Amen. Now some to look sit down Chipari. Now some sit down Chekaro. To look Israel P9 G to sit down your arm. To Israel, to the Pekka Hamas, Palestine, Penipaka Pite Kama, or the pen of the pet, the don't cheat Pite, don't Israel got a don't win at the Kukanyare. Oh, Miaz or you they cheated, just see the song show. Ah, the Rolly go to the one is a county chili. To the Piarki, the chili take on, sit down like that, get you like that, chant out being the Piarki time, is raining and being chanting Yazibo, so sit down just so. Come yes, song in on door, Jesus in the Kibia, the shade by data to the pin, either Lapi or Israel, Palestine. Tai Kai de Penipaka, separated for a Yazi. The Penet Petai Kai Buja, Yans or Dog Iduri, Duka Sea Chinkayari, Teji Kessi Chinkayari, Tochini de Nani Piashi, Kelu Chinchanga, Pilonga, Yarkins recount all the yo,
비아긴 회찬 타래 띠차 타래 누구 피디 아래서 누구 그걸 치기 다이 그걸 비아 유익하고 타리 다이 그걸 비아의 렛도리 들어보면 산에 잉찬진의 진 잉고 칭찬다고 간가야 시지고 마사나는 봐 가운진 따이는 냐의 아신 연사친 아신တိုက်ခိုက်ခြင်းခံရတော့လေဘုရားကကာချင်းမဆာချင်းကျေးဇူးပြုခြင်းနဲ့ကောင်းခြင်းမင်္ဂလာအစဉ်တက်ရောက်သည့်အတိုင်းဘုရားရှင်ရဲ့ဘုရားနာတော်သူ့ပေါ်မှာတက်ရောက်ခြင်းအပြင်ထာဝရဘုရားဒီကြီးမြတ်ကြောင်းကိုသူတို့ပေါ်မှာတက်တည်ထူတော်မူပါဒီရောက်စီတိုင်းကိုကွယ်ကာမဆာကောင်းခြင်းပေးခြင်းအပြင်ဘုရားရှင်ရဲ့အသက်ရှင်တဲ့သူတို့ကိုအစဉ်မဆာနေကြောင်းကိုနားလည်စေဖို့ဘုရားရှင်တက်တည်ထူပါမိကြောင်းဤပဏိပခါနဲ့စစ်ပွဲတွေအတွက်တားပြီးတော့ကနာခံတောင်းလျှောက်တဲ့ခံပါလေအရာအားလုံးကိုငြိမ်းချမ်းခြင်းကိုဖြစ်စေတော်မူသောငြိမ်းချမ်းခြင်းအရှင်ဖြစ်တဲ့မြတ်သောသခင်ယေရှုနာမ၌စက္ကအနန္တဆုတောင်းကြပါ၏မြတ်စွာဘုရားအာမင်ကျွန်တော်ယုံကြည်ပါတယ်နေ့ရက်တိုင်းကျွန်တော်ဆုတောင်းတဲ့ဆုတောင်းတန်ကိုဘုရားခင်အပြည့်ပေးနေတယ်ဘုရားခင်တာ၍ကောင်းသောအမှုတွေကိုပြုတဲ့ဘုရားဖြစ်တယ်ဆိုယုံကြည်ဆွဲလန်းတဲ့ဒီဘုရားခင်ကိုပဲညှော်ကြည့်တဲ့ကျွန်တော်ဘုရားခင်ဂရုတော်ကိုပဲဆွဲခံရဲ့ဘုရားခင်ကိုပဲယုံကြည်ဆွဲလန်းခြင်းတို့ရှေ့ဆက်ကျွန်တော်အားမလျော့ပဲတဲ့ဆုတောင်းရဲ့အသက်ရှင်ကြပါစို့အရောက်စီတိုင်းကိုဘုရားရှင်ကောင်းချီးပေးပါစေဒီနေ့ကျွန်တော်တို့ဒီကွာဆုတောင်းပါဝင်သွားကြတဲ့ချစ်တော်ညီကောင်မများအားလုံးကိုထူးပဲကျေးဇူးတင်ပါတယ်ဒီချိန်မှာတော့ကျွန်တော်ရဲ့အစီအစဉ်ဆုံးသတ်ဖြစ်ပါတယ်ကျွန်တော်ဒီကွာဘုရားခင်ရဲ့ရှိတော်မှာချီးမွမ်းကိုးကွယ်တဲ့နေ့ကျွန်တော်ရဲ့အစီအစဉ်ကိုဆုံးသတ်ဖို့ဖြစ်ပါတယ်ယေရှုကျွန်တော်ခေါ်ပါ၏ဆိုတဲ့ခြင်းအားဖြင့်ကျွန်တော်တို့ဘုံတော်ချီးမွမ်းကြပါစို့အားလုံးကျွန်တော်တို့အားရပါရအတူပါဝင်တဲ့ချီးမွမ်းထောက်ပလာပြုကြစို့Hallelujah.
ရှေ့မှာတာရီတို့စုကွာစုတောင်းပထနာပြုခြင်းချီးမွမ်းထောက်ပံ့ပြုခြင်းတွေတူကိုရေတုတ်တရားတော်များကိုဆင်ခြင်အောင်ပြရသောအချိန်တိုင်းအတွက်ကိုရောကိုကျေးဇူးတင်ပါတယ်ဒီနေ့တာရီတို့စုကွာစုတောင်းပါဝင်ကြသောချစ်တော်ကြီးကိုမတော်များအားလုံးရဲ့သက်တာကိုလည်းဘုရားရှင်ကြီးကောင်းချီးပေးပါဒီနေ့မှာမြကြီးကိုလည်းဆက်လက်ကောင်းချီးပေးတဲ့ကိုရောဘုရားရှင်ကျေးဇူးပြုခြင်းဂရုဏာကောင်းချီးဒီခံစားရရှိစေဖို့မာဇာတော်ကအလုံးစုံနဲ့ချီးမွမ်းတဲ့ချီးမွမ်းခြင်းကိုွယ်ခြင်းကိုအစင်ခံထိုက်တော်မူသောမြတ်တော်ယေရှုနာမ၌ပြန်လဲပြီးရှိတော်မှာဆက်ကအနန္တရဲ့ဆုတောင်းပတနာပြုကြပါ၏မြတ်စွာဘုရားအာမင်ဒီနေ့ကျွန်တော်တို့ဒီကွာဆုတောင်းပါဝင်သွားကြတဲ့ချစ်တော်ကြီးကိုမောင်မများအားလုံးကိုကျေးဇူးတင်တယ်လို့ရောက်စီတိုင်းကိုဘုရားရှင်ဒါရီကောင်းချီးပေးပါစေအာမင်